မူရစေဖွန်ခေါ်လုံးမှုနဲ့ပြင်သစ်နိုင်ငံသားတူကိုအင်ဒိုနီးရှားတရားရုံးကမေလ20ရက်နေ့မှာတည်တံ့ချမှတ်လိုက်ပါတယ်သူကိုထောင်ဒဏ်အနည်း20သာချဖို့အစိုးရရှိနေတွေကတောင်းဆိုထားတဲ့ကြားကတရားရုံးကအခုလိုစီရင်ချက်ချလိုက်တာဖြစ်ပါတယ်အသက်35နှစ်အရွယ်ရှိဖီလစ်ဒေါ်စင်ကိုမနစ်ကစတင်မာလာကလွန်ပေါ်ကျွန်းလေဆိပ်မှာစိတ်ကြွစီတွေအပါအဝင်မူရစေ3ကီလိုဂရမ်လောက်ပါတဲ့လက်ဆွဲသစ်တာတစ်ခုနဲ့ဖမ်းဆီးထားတာဖြစ်ပါတယ်အင်ဒိုနီးရှားဟာမူရစေမှောက်ခိုးသမားတွေကိုကွပ်မျက်ရည်တနက်တဖွဲ့ကပြစ်တက်အပြစ်ပေးမှုအပါအဝင်ကမ္ဘာအပြင်ထံသို့မူရစေဆိုင်ရာဥပဒေအချို့ပြဋ္ဌာန်းထားတဲ့နိုင်ငံဖြစ်ပြီးအရင်ကတည်းကနိုင်ငံခြားသားတွေကိုကွပ်မျက်ခဲ့မှုပါတယ်နောက်ပြီးအင်ဒိုနီးရှားတရားရုံးတွေဟာအစိုးရရှိနေတွေကတောင်းဆိုထားတဲ့ပြစ်ဒဏ်ထက်ပူပူတတအပြစ်ပေးလို့ရှိမှုနဲ့နာမည်ကြီးတယ်လို့သိရပါတယ်ဖီလစ်ဒေါ်စင်ဟာဇန်နဝါရီလကထောင်ကနေထွက်ပြေးပြီးနှစ်ပတ်နီးပါးအကြာမှာသူ့ကိုပြန်မိခဲ့တာဖြစ်ပါတယ်၎င်းရဲ့ရှိနေကတော့သူ့အမှုတွေဟာအခုစီရင်ချက်ကြောင့်တုံ့လုံခဲ့ပြီးသူတို့ဘက်ကအယူခံဝင်သွားမယ်လို့သိရပါတယ်